VOTV Magazine စင်ကိုဝါရှင်ဒီစီမြို့ကနေရိုက်ကူးထုတ်လွှင့်ပေးနေရပါရှင်။အခုတော့နေရာပေါင်းစွာအကြောင်းစောစီစဉ်အလှရောက်ပါပြီ။ထိုင်းနိုင်ငံကိုရွှေပြောင်းလိုသမားဘဝနဲ့ရောက်လာခဲ့တဲ့မြန်မာနိုင်ငံကကရင်တိုင်းရင်းသူတယောက်ကအခုချိန်မှာတော့ Fashion အဝတ်ထည်ဆိုင်နဲ့လုပ်ငန်းရှင်တယောက်ဖြစ်နေပါပြီ။ကိုရိုးရအဝတ်ထည်တွေနဲ့ခင်မီဒီဇိုင်းထုတ်ပြီးတော့ချုပ်လုပ်ပြီးနိုင်ငံတကာကိုပါတင်ပို့ရောင်းချလာနိုင်ပြီဖြစ်တဲ့ Fashion အထည်ချုပ်လုပ်ငန်းရှင်နဲ့တွေ့ဆုံပြီးတော့နေရာပေါင်းစွာအကြောင်းစောစီစဉ်မှာမက်ညိုလင်းကတင်ဆက်ထားပါရှင်။ကြီးကြီးလိုနာမည်ပေးထားတဲ့အဝတ်အထည်ဒီဇိုင်းမျိုးစုံပြထားတဲ့လေးရက်တိုက်ခန်းလေးတစ်ခုကိုဘန်ကောက်မြို့ကဘာနာစတေရှင်လို့ခေါ်တဲ့မိုးပြန်ရထားပူရနာကရက်ွက်တစ်ခုမှတွေ့နိုင်ပါတယ်မြန်မာနိုင်ငံကကရင်အမျိုးသားတွေရဲ့ရိုးရာထုံးတမ်းအသုံးဆောင်တွေနဲ့ခေတ်ဆက်ဆံမွမ်းမံပြင်ဆင်ထားပြီးအနောက်တိုင်းထိုင်းမြန်မာဒီဇိုင်းအဝတ်ထည်တွေပြည့်နေတဲ့ဒီလုပ်ငန်းပိုင်ရှင်ကတော့မြန်မာပြည်သားကရင်တိုင်းရင်းသူလေးနန်းလာစုခလိန်ဖြစ်ပါတယ်။မြန်မာနိုင်ငံမှာပွဲရခဲ့ပေမဲ့ထိုင်းနိုင်ငံကိုရောက်လာပြီးရတဲ့အလုံလုံကံရန်ကအခုလိုလုပ်ငန်းရှင်တယောက်ဖြစ်အောင်ကြိုးစားခဲ့တဲ့မိန်ကလေးတူပါမြန်မာပြည်ကနေတမင်းចောင်းပြီးတော့ဒီကိုရောက်လာတယ်ရောက်လာတော့ပထမဦးဆုံး76ရုံမှာအလုံးလုံးတယ်76ရုံကမတဆင့်တမင်းစိတ်ထဲမှာဒီအလုံးတစ်ခုတည်းနဲ့တမင်းတို့ရက်တီလို့မရဘူးတမင်းတို့ပညာတစ်ခုတော့ယူရမယ်ဆိုတော့ပထမဦးဆုံးတမင်းဒီဒီဇိုင်းဘက်ကိုတွားချင်တာပေါ့နော်ဒီဇိုင်းဘက်မှာတွားခင်တမင်းတို့ငွေရည်ကြီးအရင်ဆုံးစုဆောင်ရတာဆိုတော့မိဘအထောက်အပံ့လည်းမရှိဘူးတမင်းတို့မှာတမင်းအလုံးရှာလိုက်တယ်ဟိုခလီထဲအလုံးအရင်ဆုံးတွားလုံးလိုက်တယ် speaking ဘက်မှာလည်းတမင်းကတိုးတက်ချင်တော့အင်္ဂလိပ်နဲ့တမင်းအလုံးလုံးတယ်အင်္ဂလိပ်ကလေးထိုင်ပါတော့เนาะအဲ့ဒီတည်းမှာတဆင်းသမီးကဒီဒီဇိုင်နာတင်တဲ့ကြောင်းတက်လိုက်တယ်တင်တဲ့ကြောင်းတက်တော့တင်တဲ့ကြောင်းရဲ့အခက်ခဲကိုသမီးဖြည့်ရှင်းပြီးလိုက်တဲ့အချိန်မှာဟိုကိုလိုမျိုးပဲတပတ်တည်းရဲ့ကြောင်းတက်ကြောင်းတက်ချင်တဲ့ကလေးတွေရှိမှာပဲအဓိကဒီဘန်ကောက်မှာရောက်နေတာကြတော့သမီးတို့ရဲ့ကရင်လူမျိုးစုအများစုပေါ့เนาะဆိုတော့တချို့တွေကြတော့လောက်တာလောက်ချင်တာအဆက်အသွယ်မရှိဘူး။တော့သမီးတို့ကနိုင်ငံသားတွေနဲ့အဲ့လိုမျိုးဆက်ဆံရတော့သူတို့မှဆက်သွယ်မရှိဘူးဆိုလို့ရှိရင်သမီးကနေတဆင်အဲ့လိုမျိုးပြန်ပြီးတော့ပံ့ပိုးပေးချင်တယ်သူတို့။အဲ့ဒါကြောင့်မလို့တပတ်တည်းရဲ့တက်နိုင်တဲ့ဒီဇိုင်နာတင်တဲ့ကြောင့်သမီးအင်းစုံဖွင့်လိုက်တယ်။အဲ့ဒီတည်းမှာမှသမီးတို့ကကိုယ့်ရဲ့လုပ်ငန်းပရိုမိုလုပ်ရတာဆိုတော့ဒီဇိုင်းထွင်ပြီးတော့ဟိုမော်ဒယ်တွေငားပြီးတော့သမီးတို့ရှူတင်လေးတွေလုပ်ကြတယ်အဲ့ဒီတည်းမှာကျတော့အင်ကြီးတွေထွက်လာတယ်ရှူတင်လုပ်ပြီးတဲ့အင်ကြီးတွေကျတော့သမီးကသေးထားတော့ငားစတူဒီယိုလေးပြင်ဖွင့်ရကောင်းမလားသမီးကျတော့ဒီဝယ်ဒင်းရဲ့ဒီဇိုင်နာဖြစ်တော့ဝယ်ဒင်းရဲ့အင်ကြီးတွေအများကြီးရှိလာတယ်ကိုဗစ်ဖြစ်တဲ့အချိန်မှာသမီးတို့တင်တယ်လည်းဖွင့်လို့မရဘူးကလေးတွေလည်းလာလို့မရဆိုတော့အဲ့ဒီအချိန်မှာသမီးကအားနေတော့ဒီဝယ်ဒင်းအင်ကြီးလေးတွေစုပြီးတော့ချုပ်တယ်စုပြီးတော့ချုပ်ပြီးတော့သမီးကိုဗစ်နဲ့မှာကျတော့တမ ्या ပလန်လိုက်တယ် wedding studio လေးဖွင့်ကြမယ်ပေါ့ဆိုတော့အမျိုးသားကုတ်အင်ဂျီရောဒီ wedding ရဲ့အင်ဂျီတွေအကုန်လုံးသမီးချုပ်ပြီးတော့ပြင်ဖွင့်လိုက်တယ် wedding studio wedding studio ဖွင့်ပြီးတဲ့အချိန်မှာသမီးအတွက်လိုအပ်နေတာကျတော့ကင်မရာတမသူကအပြင်အားလူတွေနဲ့သမီးတို့ကဆက်သွယ်နေရတော့လေအဲကျတော့အမျိုးသားကိုသမီးပြင်လိုက်တယ်ဒီဟိုတာကင်မရာအကြောင်းလေ့လာပါလားသမီးတို့လည်းပေါင်းပြီးတော့ဖွင့်လို့ရတာပေါ့နော်အဲ့ဒီတမသမီးတို့ရဲ့ငွေကြေးရတဲ့ပစံတွေနည်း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 စုပြီးတော့ပစ္စည်းလည်းနည်းနည်းနည်းလေးစုပြီးတော့သမီးတို့တစ်ပိုင်တစ်နိုင်လေးပြင်ဖွင့်လိုက်တာပါရှင် ထိုင်းနိုင်ငံကအကောင်းဆုံးစီးရင်ထဲမှာပါတဲ့ဒီဇိုင်နာတင်တန်းကြောင်းကိုအခက်အခဲတွေပင်ပန်းမှုတွေကြားကပဲရုန်းကန်ကြိုးစားတက်ရင်အောင်မြင်ခဲ့သူလည်းဖြစ်ပါတယ်ကျော်သမီးဒီထိုင်းနိုင်ငံမှာနာမည်ကြီးတဲ့ကျောင်းသမီးလိုက်ဆုံဆန်းလိုက်တယ်လိုက်ဆုံဆန်းတော့ကလုံဝင်ကျောင်းသမီးတွေ့တာပေါ့နော်တွေ့တော့ဒါပေမဲ့သူရဲ့တင်တဲ့ကြီးကအရန်ကြီးတယ်ဒါပေမဲ့သမီးအဲ့ဒီကျောင်းအရန်တက်ချင်တာသွားတော့သူတို့နဲ့ညှိတယ်ဟိုပစံအဆင်ပြေဆုံးဘလို့သွင်းရင်အဆင်ပြေမှာလဲပေါ့နော်ဆိုတော့သမီးတို့ကသူကသမီးကိုအခွင့်ရေးပေးတယ်ရတယ်တကယ်လို့သမီးက3လတစ်ခါသွင်းမယ်5လတစ်ခါသွင်းမယ်ဆိုလို့ရှိရင်လည်းရတယ်ဒါဘသူ့ကိုမပေးတဲ့အခွင့်အရေးကိုသမီးကိုသူတို့ပေးတာပေါ့နော်အဲ့တော့ကိုကဝမ်းသာပြီးတော့အဲ့ဒီအကြောင်းကိုမရမကတက်လိုက်တယ်နောက်တစ်ခုကျတော့သမီးတို့အတွက်အခက်ခဲကြတော့သူများတပတ်ကို9ရက်တက်တဲ့အချိန်မှာသမီးတို့ကျတော့9ရက်စလုံးတက်လို့မရအောင်အလလုံးနေရတယ်ဆိုတော့သမီးတို့တပတ်ကိုမှတရက်ပဲသွားတက်ရတယ်အချိန်လူယူရတယ်ငွေကြေးလည်းစုဆောင်ရတယ်ဟုတ်ကဲ့ I know it's true that ပြီးသွားတဲ့အချိန်ကစပြီးဒီဇိုင်နာတင်တန်းကိုလည်းစာဖွင့်ခဲ့ပါဗျ
တင်နန်းဖွင့်တာကြတော့6နှစ်လောက်ရှိပြီရှင်တမီးတင်နန်းပြီးကြတဲ့အနေပေါ့နော်ဆိုတော့တင်နန်းသားတွေကြတော့တမီးတို့ကတော့တယောက်ချင်းစီတမီးရဲ့တင်နန်းကြတော့ဝမ်းမဝမ်းတင်တာဆိုတော့တင်နန်းသားကိုတနည်းကိုကြတော့ရောက်30အလောက်တော့ထွက်ပါတယ်ဒီလိုရှင်အဲ့ဒီထဲမှာမလာတဲ့လူတွေကအများအားဖြင့်အလုံးလုံးနေကြတဲ့လူတွေတပတ်တည်းရဲ့နဲ့တမီးတို့ဖွင့်တာဆိုတော့ဟိုတနည်းမှတခါပြီးသွားတဲ့လူလည်းရှိတယ်အလုံးအားရမှလာတက်လာဆိုတော့အဲအဲ့တော့အခုဆိုလို့ရှိရင်တမီးအနေနဲ့ဘာလို့ပီတိဖြစ်တာလဲဆိုလို့ရှိရင်တို့အလုံးတစ်ဖက်ရယ်ပြီးလို့ရှိရင်အထက်လေးတွေတို့လက်ခံတယ်ပြီးလို့ရှိရင်ဒီထိုင်းနိုင်ငံမှာဆိုလို့ရှိရင်လည်းပွက်တက်တာဖြစ်ဖြစ်ဘာဖြစ်တို့စီမှာအထက်တွေလက်ခံတော့အပုံဝင်ငွေလေးရတာပေါ့နော်အဲ့ဒီအလုံးတစ်ဖက်နဲ့ဟုတ်ဒီဇိုင်နာဘဝနဲ့အဝတ်အထည်တွေချုပ်ရင်းအခုအချိန်မှာတော့ဒီဇိုင်နာတင်နန်းဖွင့်တာအပြင်ကိုယ်တိုင်ဒီဇိုင်းထုတ်ချုပ်လုပ်ထားတဲ့အထည်တွေကိုနိုင်ငံတကာကိုပို့ပြီးရောင်းချနိုင်တဲ့လုပ်ငန်းရှင်တစ်ယောက်ပါဖြစ်နေပါပြီ။အဓိကသမီးရဲ့တင်နန်းပေါ့နော်။လွန်ခဲ့တဲ့6နှစ်တော့ဒီဒီဇိုင်နာတင်နန်းကြီးကြီး fashion show ခေါ်အရင်ဆုံးဖွင့်တာ။ဒီရဲ့ ready to wear ကတော့ဒီနှစ်အတွင်းပိုင်းမှာပဲသမီးတို့ထပ်ဖွင့်လိုက်တော့ပါ။ ready to wear ပထမဆုံးထုတ်ဖြစ်တာကတော့သမီးတို့ရဲ့နိုင်ငံရေးမတည်ငြိမ်တော့အိုမြန်မာပြည်ကကလေးတွေဆက်ချုပ်တဲ့ကလေးတွေပေါ့နော်အလုပ်တွေလာမိကြတယ်အဲ့ဒီအချိန်မှာတမီးအတွေ့ရလိုက်တာကတော့သူတို့ကိုလည်းကူညီပေးချင်တယ်ပြီးလို့ရှိရင်ကိုယ့်ရဲ့ဝါသနာလေးကိုလည်းထုတ်ဖော်ချင်တာပေါ့နော်အဲ့တော့ဒီ ready to wear ဖွင့်ဖြစ်တာပါရှင့်ဒီ ready to wear အဓိကကျတော့ဝမ်းဆက်ရယ်ခေါင်းဝင်လေးတွေရယ်ပေါ့ပေါ့ပါခေါင်းဝင်လေးတွေရယ်ဝမ်းဆက်ရယ်ထုတ်ဖြစ်တယ်အဲ့တော့မှသူတို့ရဲ့ feedback ကတော်တော်များများကျတော့ 80% လောက်ကတော့ feedback ကောင်းပါတယ်ရှင့်တနေ့ကျတော့70လောက်အဲ့လောက်ပဲထွက်တယ်ကလေးတွေကျတော့300လောက်ပဲရှိတာဆိုတော့တမီးတို့အဓိကပို့ဖြစ်တာကျတော့နိုင်ငံခြား US Australia ပြီးလို့ရှင့် Korea Singapore အဲ့ဒီနိုင်ငံတွေအများဆုံးပို့ဖြစ်ပါတယ်ရှင့်ဒီဟာကြတော့တမီးတို့ထုတ်တဲ့ ready to wear လေးရဲ့ခေါင်းပေါပေါပါပါလေးတွေပေါ့နော်ဟုတ်တယ်ဒီအဆင်လေးကြတော့ချင်မရတဲ့တမီးတို့မှလာတဲ့အဆင်လေးပဲဟုတ်ကဲ့ခေါင်းသူရဲ့လုပ်ငန်းကပြပရောက်နေတဲ့သူတွေအတွက်သာမကပြရင်းကလုပ်ငန်းနဲ့ဆက်ဆက်တဲ့သူတွေအတွက်လည်းတစ်ဖက်တစ်လမ်းအထောက်အကူဖြစ်စေတာပါဒါကြတော့သမီးတို့ကင်ရင်ပြင်နေလာတဲ့အစဉ်ဒါကြတော့တကယ့်ကိုလင်းနေလောက်တာတဲ့ခြေထည်လေးတွေဒီဒါကြတော့လည်းပဲကင်ရင်ပြင်နေလာတဲ့အစဉ်တွေပဲဒါမဲ့သူကပူသားနဲ့လောက်တာလားသမီးတို့ရဲ့ကုန်ချမ်းလေးအားလုံးကမြန်မာပြည်အနေလာတယ်ဒါဆိုလို့ရှိရင်လည်းကင်ရင်ပြင်နေအနေလာတယ်ဒီရဲ့အစဉ်ကြတော့ချင်းမိုင်တို့ပဲချင်အားလာတဲ့ကုတ်ချမ်းလေးတွေသမီးတို့ရဲ့ကုတ်ချမ်းအရင်တော့ဆိုလို့ရှိရင်ဒီကရင်ထဲကိုတိတ်ပြီးတော့ထိထွင်းတာတော့မလုပ်ကြဘူးအခုတော်တော်များကျတော့ပွဲတဲတာရောဒီဝယ်ရင်ကအစပွဲတဲတဲ့အစုံနေ့စဉ်ဝူးတဲ့အိုဒီဇိုင်းတွေကအစုံဒီကရင်ထဲအထည်နဲ့သူကဒီဇိုင်းထွင်းလာတဲ့အချိန်မှာသမီးရဲ့အနေနဲ့ကျတော့ရက်ကန်လုပ်တဲ့လူတွေတော်တော်များများကရင်လူမျိုးပေါ့နော်အလုပ်ပုံများလာတယ်အဲ့ဒီမှာလည်းပဲငွေငွေပုံများလာတယ်ပေါ့နော်နိုင်ငံခြားအနေနဲ့လာတဲ့ငွေတွေပေါ့သမီးတို့ဆိုလို့ရှိရင်လည်းတစ်ခါတစ်ခါမှာလဲဆိုလို့ရှိရင်လည်းကုန်ကျန်တွေအများကြီးမှာလာအဲ့ဒီတော့ဒီနောက်ပိုင်းမှာဆိုလို့ရှိရင် ready to wear ထုတ်တဲ့လူတွေလည်းအများကြီးရှိလာတဲ့ကရင်ဒီဇိုင်းနာတွေလည်းအများကြီးရှိလာတဲ့အဲ့ဒီအတွက်ကြောင့်မလို့ဒီကရင်ပြည်နယ်မှာနေထိုင်တဲ့ရက်ကန်သမားတွေလည်းအလုပ်ပုံရလာပါတယ်ရှင်တကြဲအီးကတော့မြန်မာနိုင်ငံကရင်ပြည်နယ်ကနေတင်နန်းတက်ရောက်လာသူပါ။တမေကကရင်ပြည်နယ်ဖအံအိမ်ဒုစံပြကျင်းရောက်မှာအိမ်ဒုစံပြကျင်းရောက်ကနေပေါ့နော်ဒီထိုင်းနိုင်ငံရောက်လာတဲ့မှာဆိုတော့ဆရာမကြီးကြီးနဲ့ဖက်ရှင်ကိုတွေ့တော့ခါကျတော့တဘောကျရတယ်ဆိုတော့ဒီမှာပေါ့နော်အသက်မဝမ်းကြောင်းလည်းပြုလို့ရတယ်အဲ့ဒါကြောင့်ဒီတင်တန်းကိုလည်းရွေးချယ်ပြီးတက်ဖြစ်တာပေါ့နော်ဒီတင်တန်းပြီးသွားရင်လာဆက်ချုပ်ဖြစ်မယ်နောက်ပြီးရင်လည်းတချို့အရာလေးတွေကိုပေါ့နော်မတိတဲ့သူတွေကိုပြန်လေမြောက်ဝဲပေးဖို့တော့အစ်စ်ကူရောရှိတယ်ပေါ့နော်ချင်းနိုင်မယ်ဆိုရင်တော့ကိုရဲ့မြန်မာပြည်မှာပေါ့နော်ပြန်ပြီးတော့အခြေချချင်းတယ်ပေါ့နော်လောဆယ်တော့မပြန်ဖြစ်သေးဘူးဆိုလည်းဒီထိုင်းနိုင်ငံမှာပဲဆက်လုပ်တာပေါ့အစီအစဉ်ရှိပါတယ်အခုနိုင်ငံရဲ့အခြေအနေကလည်းဟိုမကောင်းသေးဘူးလေနော်နောက်ပြီးရင်လည်းဘယ်လိုမျိုးပြောမလဲအေးရအလုံးကမပြည့်စုံသေးဘူးပေါ့နော်အဲ့ဒါကြောင့်ပြန်ဖို့ကစဉ်းစားယူရအောင်ပဲဟုတ်ကဲ့ရှင် ready to wear အထည်လေးတွေကိုချုပ်ပေးကြရတဲ့ဝန်ထမ်းလေးတွေကလည်းသူတို့ကိုယ်တိုင်ချုပ်ထားတဲ့အထည်တွေကိုနိုင်ငံခြားအထိပို့ပြီးရောင်းချနေတာကိုအားရကျေနပ်မိကြတယ်လို့ဆိုပါတယ်လောက်တာတော့တမီးတနည်းပြေးတော့မယ်ပေါ့နော်နောက်လာအတွင်းဆိုတနည်းပြေးပါပြီရှင့်ဒီလိုလုံးနိုင်အောင်ဒီမှာရတဲ့အတွေ့အကြုံတွေပညာတွေကနေပြီးတော့ပေါ့နော်ဟိုကိုရတဲ့အတွေ့အကြုံတွေကနေကိုပညာယူတယ်ဆရာမဆရာပညာတွေယူပြီးတော့ပေါ့နော်စူးစမ်းပြီးတော့အတူတူလောက်ကြတော့ပါရှင့်
Wanda go yumi bae she ko ye kyein sin le de ne bo no phan tv chou lou ya de twa chao bo no ho ba thi yauk de twa chao le piti phit mi ba de ho so take myself and I hold my head high but if I try to look to you don't like what it feels like they're all acting up tight နန္ဒစုခရေအခုလိုအောင်မြင်တဲ့လုပ်ငန်းရှင်မင်းကလေးတယောက်ဖြစ်လာဖို့အတွက်အနာဂတ်နေလိုအပ်တာကူညီရင်းအားပေးနေသူကတော့သူ့ရဲ့ခင်မွန်းတဲ့ပဲဖြစ်ပါတယ်။ဘာလို့ကူခဲ့လဲဆိုတော့အဘဘရဘောနော်သူဘာလို့အဲ့လိုဘောနော်တော်တယ်အတက်နိုင်တော့ကူညီပြီးတော့ဘောနော်အဆုတ်ဘောနော်သူဘယ်ဘာလို့အဲ့လဲအများကြီးကျွန်တော်ရင်တော့ဆိုတော့အပြင်လို့လောက်လို့ဘောနော်အပြင်လို့လောက်ပြီးတော့အခုအပြင်လို့မလောက်ဘဲနဲ့ဒီသူလိုအဲ့ဟာတွေကျွန်တော်ဝိုင်းလောက်တယ်အင်ဂျီပဲအကလိုလိုက်ပို့တော့ဆက်ဆက်ရရပါတော့เนาะဟုတ် double အစားအပေါ်အခု double ပဲပြန်ရရပေါ့ဟုတ်ကဲ့သူတော်တော်အများကြီးကုန်ယူပေါ့เนาะသူလုံနိုင်တယ်ဆိုတော့เนาะသူကအရင်စူးစမ်းဆိုတော့သူနဲ့လည်းကျွန်တော်စိတ်တက်မှာတော့သူနဲ့လည်းထိုက်တက်ပါလေဟုတ်အရင်လည်းကုန်ယူတော့ပေါ့ whatever happened to our love I've been thinking about itThinking about how we grew up, we were just children in a messed up, mixed up world, like in the movies.ခုဆိုရင်ဒီကိုယ်တိုင်လည်းအစားအသောက်ချက်ပြုတ်တဲ့စဖုံမှုဘဝကနေဓာတ်ပုံဆရာတယောက်ဖြစ်လာပါပြီ။ဒီအခက်မှာကြတော့ကျွန်တော်တို့ရိုက်ပါတယ်ခင်ဗျာကိုလည်း pre-wedding ပုံတွေရိုက်တယ်နောက်ပြီးတော့ကျွန်တော်အမျိုးသမီးကချုပ်တဲ့အင်ဂျီအကလိုရိုက်ပြီးပါတယ်ခင်ဗျာ။အများဖြစ်လာကြတော့ကျွန်တော်တို့နိုင်ငံမြန်မာပြည်သားတွေပေါ့နော်။နောက်ပြီးတော့နိုင်ငံကြားနေပြင်လာတယ်ကျွန်တော်တို့တိုင်းရင်းသားတွေပေါ့နော်ပြည်ဝတွေပြင်လာရိုက်ကြတယ်ထိုင်းလာအစီဆက်ဆက်လာပြီးဒီမှာလာရိုက်ကြပါတယ်ခင်ဗျာအခက်ခဲရတော့အများကြီးပဲပေါ့နော်တယောက်ကြတော့အမြင်ရင်းမတူကြလीနော်ဒီတက်ဖို့ရိုက်ရတော့ဘာလို့ပေါ့နော်သူကကြိုက်ပြီမဲ့ကျွန်တော်ကမကြိုက်ဘူးလို့တခါကြတော့အများကြီးဖြစ်တယ်ဘလို့ဖြစ်စင်းကြလဲဆိုတော့တယောက်တော့စိတ်ရှော့ရတော့ပေါ့နော်နားလေမူးကြည့်သွားတော့ပေါ့ဟုတ်ဒီမောင်နှံဟာမွေးရမြင်မှာမဟုတ်ဘဲတိုင်းတစ်ပါးမှာလောက်ကန်ရက်တီကြရတာကြောင့်အခက်ခဲမျိုးမျိုးတွေကြုံတွေ့ကြရတဲ့ကြားကပဲစူးစမ်းရင်ဆိုင်ကြော်ဖြတ်ကြရင်ကိုယ်တိုင်းပြည်မှာလွတ်လွတ်လပ်လပ်လုပ်ငန်းတွေဆက်ပြီးလောက်ကန်နိုင်မဲ့နေရက်တွေကိုမျှော်လင့်ဆောင်စားနေကြစေပါလို့ရှင်